Bata your channel ကို subscribe လေးနှုတ်ထားပြီးတရားအသစ်များကိုနာယူပွားများနိုင်ကြပါစေအနက်ဒိတ်ပဲနားလည်မှုမရှိပဲရွတ်ဆိုလို့ရှင်အစွမ်းထပ်ပါလားရှင်ဗျာနောက်တစ်ခုကပထန်းကိုနေရာရွေးပြီးရွတ်တဲ့နေရာမရွေးပဲရွတ်ပါကအနောက်ရှက်ပေးခံရတယ်ဆိုတာဟုတ်ပါသလားအရှင်ဗျာရှင်းပြပြီးတော်မူပါပထန်းပါဠိတော်များလို့ဒီလိုသုံးတဲ့နဲ့ပေါ့နော်မှန်ပါဗျာဂါထာဆိုတာဟိုရင်တန်စင်နဲ့ဖွဲ့ထားတဲ့မင်္ဂလာတုတ်တို့မေတ္တာတုတ်တို့လို့ရေးထားတဲ့ verse လို့ခေါ်တဲ့ကြားရဖြစ်တယ်ပဋ္ဌာန်းပါဠိတော်ကြတော့သူကစုံနိယလို့ခေါ်တာပေါ့နော် prose လို့ခေါ်တဲ့ဟာပေါ့မှန်ပါဗျာအဲ့တော့ဒီအသုံးလေးကိုပဋ္ဌာန်းပါဠိတော်ရွတ်ဆိုတာအနဲ့အဓိပ္ပာယ်နားလည်မှုမရှိပဲရွတ်ဆိုရင်ရောအစွမ်းထက်ပါသလားဆိုဒီအစွမ်းထက်တယ်ဆိုတာအစွမ်းထက်ခြင်းလို့ရွတ်တာမျိုးဖျားတရားတော်တွေကတော့ဒီလူတွေအတွက်ဒီတရားစွမ်းထက်ဖို့ဒီလိုရွတ်တာတော့မဟုတ်ဘူးเนาะမှန်ပါဗျာဒါရွတ်ရင်အစွမ်းထက်တယ်ဆိုတာတကူရှိတယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးเนาะမှန်ပါဗျာအဲ့တော့အနေနဲ့ပဲနားမလဲပဲနဲ့ရွတ်ဆိုရင်ရောကုသိုလ်ရပါသလားမှန်ပါဗျာမှန်ပါဗျာဒီလိုရဲ့အေးတဲ့နာပေါ့နော်မှန်ပါဗျာမြတ်စွာဘုရားရဲ့တရားတော်တွေကအစွမ်းရှိတယ်လို့ဆိုတာဘယ်လိုအစွမ်းရှိတုံးဆိုမြတ်စွာဘုရားတရားတော်တွေကိုကြားနာပြီးတော့မျက်မျက်နှိုးနှိုးနေကြတဲ့ပုဂ္ဂိုလ်တွေထဲမှာလူတွေသာမကဘူးနတ်တွေလည်းပါတယ်ပေါ့မှန်ပါဗျာနတ်ပြမတွေလည်းပါတယ်မှန်ပါဗျာအဲ့တော့ဘုရားဟောတဲ့တရားတော်တွေကိုရွတ်ဆိုပြီးဆိုရင်ဒီနတ်ပြမတွေကစိတ်ဝင်စားပြီးတော့သူတို့လာတဲ့အခါမှာတခြားမကောင်းဆိုးဝါးတွေကဖယ်ရှားသွားကြတယ်မှန်ပါဗျာတကူကြီးတဲ့ပုဂ္ဂိုလ်လာရင်တကူမရှိတဲ့နတ်တွေကဖယ်သွားပြီးဒုက္ခပေးမဲ့ဟာတွေမရှိတော့ဘူးပေါ့နော်မှန်ပါဗျာအဲ့လိုတော့ဖြစ်နိုင်တယ်နော်မှန်ပါဗျာမြတ်စွာဘုရားပဋ္ဌာန်းကိုမျက်မျက်နှိုးနှိုးနာယူထားကြတဲ့နတ်တွေကသူတို့လည်းနားခြင်းလို့လာတဲ့အခါမှာသူတို့ရဲ့အရှိန်အဝါတွေပေါ့မှန်ပါဗျာဥပမာပဲရှားရူးကြီးတဲ့လူကြီးတယောက်ရောက်လာတယ်ဆိုရင်အလိုလျောက်ဒီသူ့ရဲ့အရှိန်အဝါဆိုတာရှိတယ်ပေါ့နော်မှန်ပါဗျာအဲ့ဒီလိုအရှိန်အဝါမျိုးဖြစ်တယ်လို့လည်းဆိုနိုင်တယ်နောက်မြတ်စွာဘုရားရဲ့တရားတော်တွေကိုရွတ်ဖတ်ပူဇော်တယ်ဆိုတဲ့ဒီကုသိုလ်ကောင်းမှုရဲ့အစွမ်းလည်းရှိတယ်ပေါ့မှန်ပါဗျာကုသိုလ်ကောင်းမှုရှင်တဲ့နှလုံးထဲမှာပီတိဖြစ်ပြီးတော့ရွတ်ဆိုမယ်ဆိုရင်ဘုရားကိုပူဇော်မယ်ဆိုရင်ရွတ်ဆိုမယ်ဆိုရင်မှန်ပါဗျာမြတ်စွာဘုရားဟောတဲ့တရားတော်တွေရဲ့လေးနဲ့မှန်ကန်မှုကြောင့်နားမလဲတော့လဲအကျိုးသက်ရောက်မှုတော့ရှိတယ်လို့ဒီလိုပြောမှာပေါ့နော်အကျိုးသက်ရောက်မှုဖြစ်ပါတယ်ဘာကြောင့်အကျိုးသက်ရောက်တာတုံးလို့ဆိုမြတ်စွာဘုရားဟောတဲ့တရားတော်တွေဟာကြောင်းကျိုးစီလျော်ပြီးတကယ်စစ်မှန်တဲ့တရားတော်တွေဖြစ်သည့်အတွက်ကြောင့်ထိုစစ်မှန်တဲ့တရားတော်တွေကိုနတ်တွေပြမတွေကလည်းပဲလိုလိုလားလားနှစ်သက်ကြတာဖြစ်သောကြောင့်ရှင်တဲ့နှလုံးထဲမှာပီတိဖြစ်နိုင်တာဖြစ်သောကြောင့်ကုသိုလ်တရားတွေရနိုင်တာဖြစ်သောကြောင့်ဒီကုသိုလ်ရတယ်ကုသိုလ်ရဲ့အစွမ်းတော့ရမယ်ကုသိုလ်ရဲ့အစွမ်းကုသိုလ်ရဲ့ကောင်းကျိုးချမ်းသာပေးနိုင်တဲ့အစွမ်းတတ္တိတော့ရှိတယ်လို့ဒီလိုပဲမှတ်တဲ့ပေါ့နော်မှန်ပါဗျာပဋ္ဌာန်းကိုနေရာရွေးပြီးရွတ်တဲ့နေရာမရွေးရွတ်မိပါကအနောက်ရှက်ပေးခံရတယ်ဆိုတာဟုတ်ပါသလားတချို့ပြောကြဆိုကြတာတွေကိုဘုံဘုံလည်းကြားဘူးပါတယ်ကြားရတယ်ပေါ့မှန်ပါဗျာဒါဖြစ်နိုင်တာတခုကတော့ဒီလိုပေါ့ပဋ္ဌာန်းတရားတော်တွေကိုဆန့်ကျင်တဲ့ဘုရားတရားကိုမကြည်ညိုတဲ့ပုဂ္ဂိုလ်တွေနေရာမှာရွတ်တယ်ဆိုပါစို့မှန်ပါဗျာဒီရွတ်မယ်ဆိုရင်ဆန့်ကျင်ဘက်တော့ဖြစ်နိုင်တယ်တွေးနိုင်တယ်ပေါ့အနောက်ရှက်ပေးတယ်ဆိုတာအဲ့ဒါမျိုးပေါ့မှန်ပါဗျာဥပမာပဋ္ဌာန်းတွေရွတ်နေတယ်ဒီအတန်ချဲဆက်ကြီးနဲ့ရွတ်လို့နားမခံနိုင်လို့ဆန့်ကျင်တဲ့လူတွေရောရှိတာပဲလူတွေမှာမှန်ပါဗျာမှန်ပါဗျာဟုတ်တယ်ဟုတ်လားမှန်ပါဗျာအဲ့ဒါကတော့အတန်ကျဲလို့ဟိုဆန့်ကျင်ဘက်ဖြစ်တယ်ဆိုတာအဓိပ္ပာယ်တစ်ခုပေါ့နော်မှန်ပါဗျာအဲ့လိုမဟုတ်ဘဲနဲ့မြတ်စွာဘုရားကိုမကြည်ညိုလို့ဆန့်ကျင်လို့ဘာသာချင်းမတူလို့မုန်းတီးတဲ့ပုဂ္ဂိုလ်တွေကလည်းပဲလူသားကအနှောင့်အယှက်ပေးတာကတစ်မျိုးမှန်ပါဗျာလူတွေမမြင်ရတဲ့တရားတွေထဲမှာလည်းပဲဒီလိုမကြိုက်တဲ့တရားတွေရှိနိုင်တယ်နတ်တွေပါတယ်မှန်ပါဗျာ
မကြိုက်တဲ့တရားတွေကဒါရွတ်ရင်သူတို့အနေထိုင်ခက်တယ် မှန်ပါဗျာ စိတ်ဆင်းရဲတယ်ဆိုရင်နောက်ဆက်ပေးနိုင်တယ်ပေါ့ မှန်ပါ ဒါကတော့ပေးနိုင်တဲ့အနေထားရှိတယ်ပေါ့ မှန်ပါ ဒါကြောင့်မို့လို့ပဋ္ဌာန်းရွတ်တတ်မယ်ဆိုရင်မေတ္တာပို့ပြီးတော့အလုံးလက်ခံနိုင်တော့မေတ္တာစိတ်နဲ့ရွတ်ရင်လည်းပိုကောင်းတယ်ပေါ့နော် မှန်ပါဗျာအဲ့ဒါဆိုလို့ရှိရင်ပဋ္ဌာန်းတွေဒီဂါရာတွေဖျားဂုံတော်တွေရွတ်ဆိုတာအနက်ဒိဗ္ဗေနားလည်မှုမရှိပဲရွတ်ဆိုတာနဲ့အနက်ဒိဗ္ဗေနားလည်မှုရှိပြီးရွတ်ဆိုတာနဲ့ကုသိုလ်ရခြင်းအတူတူပဲလားဗျာ ကွာခြားတယ်ဒိဗ္ဗေနာမလဲပဲနဲ့ရွတ်ဆိုတာတော့သူကမြတ်စွာဘုရားကိုကြီးညိုတဲ့စိတ်နဲ့ရွတ်လို့ရှိရင်တရားပဲဖြစ်မှာပေါ့နော် မှန်ပါဗျာ အဓိပ္ပာယ်နားလည်လို့ရှိရင်ပညာလည်းဖြစ်တာပေါ့ မှန်ပါဗျာ ပို့ပြီးတော့အဓိပ္ပာယ်နားလည်လိုက်လို့ရှိရင်အသိပညာပါသွားတယ်။အော်ဖရာဘာတွေရှင်းပြနေတယ်ဆိုတာကိုနားလည်သည့်အတွက်ကြောင့်တရားရောပညာရောနှစ်ခုစုံသွားတယ်လို့ပြောလို့ရတယ်ပေါ့ မှန်ပါဗျာ ။နော် မှန်ပါဗျာ အဲ့တော့ပို့ပြီးတော့အသိပြီးတော့ရွတ်တာပို့ပြီးတော့တမိုးကြီးတယ်လို့ပြောမှာ တင်ပါဗျာတင်ပါဗျာ